ရှင်ကျမတို့ရဲ့မြမ TV Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ကျမတို့ရဲ့ Channel လေးဟာဆိုရင်စယ်ဒီတို့ရဲ့သတင်းများအမှုပညာရှင်တို့၏အတွင်းရေးသတင်းများကိုတင်ဆက်ပေးနေတဲ့ Channel လေးဖြစ်ပါတယ်ရှင်ကျမတို့ရဲ့ Channel လေးကို Subscribe မနှဲ့ရသေးဘူးဆိုရင် Subscribe နှိပ်ပြီးအားပေးခဲ့ကြပါနော်ဒီနားကခေါင်းလောင်းလေးကိုလည်းတီးပေးကြပါရှင်ကျေးဇူးတင်ပါတယ်ရှင်အားလုံးပဲမင်္ဂလာပါခင်ဗျာချစ်ပိတ်သက်ကြီးတို့အတွက်ကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းတဲ့အကြောင်းလေးကတော့ဆက်စီကြကြဒီမိုင်လွန်အောင်ကပ်ပြတ်ထားတဲ့လူလူအောင်ရဲ့ဗီဒီယိုလေးအကြောင်းပဲဖြစ်ပါတယ်နော်ချစ်ပိတ်သက်ကြီးတို့ရဲ့အမိုက်စာခန္ဓာကိုယ်ကောက်ကြောင်းနဲ့ဆွေးဆောင်မှုရှိရှိလှပနေတဲ့သူလေးကတော့ပူရိသားရဲ့အသေးဆွဲခေကြီးလူလူအောင်ပေါ့နော်သူမစင်ကယ်မသားတစ်ယောက်အနေနဲ့အောင်မြင်စွာရည်တည်နိုင်သူတစ်ယောက်ဖြစ်ပြီးဒီနေ့တခြားလဲလှသွေးကျင့်နေသူလေးလည်းဖြစ်ပါတယ်လူလူအောင်ဟာအမြဲတမ်းတကြွနေလေးရှိပြီးအမှုပညာလှူရှားမှုအနေနဲ့ကြောင်ညာများလဲရေကူးအောင်မြင်နေပြီပဲဖြစ်ပါတယ်ခင်ဗျာလူလူအောင်ဟာသူမရဲ့သမီးလေးနဲ့အတူအချိန်ပေးပြီးပြောချင်စွာနေထိုင်တတ်တဲ့သူလေးဖြစ်တာကြောင့်ပရိသတ်တွေကသူမကိုပို့ပြီးချစ်ခင်အားပေးနေကြတာပါနော်အခုလက်တော်မှာဆိုရင်လဲလူလူအောင်ဟာသူမရဲ့ပုံရိပ်လူတွေကိုရံပန်ရံကတင်ပေးလေးရှိနေတာပဲဖြစ်ပါတယ်နော်ပုံတွေတိတ်တင်လေးမရှိတဲ့လူကတင်လိုက်တိုင်းလေအမိုက်စာပုံလေးတွေပဲတင်တက်တာကြောင့်ပူရိသားရဲ့ဝန်ရံမှုကိုရရှိနေတာပေါ့နော်မကြာသေးမီကလည်းသူမရဲ့ဖေဖေဆံမင်းနာမှာအပြင်မှာကြားကြည့်ရှိတယ်ဆိုပြီးမထွက်ရဲခဲ့တာထွက်ကြည့်လိုက်တာခွေးကလေးဖြစ်နေတယ်ဆိုတော့ကပင်ရှင်လေးနဲ့ခမမတ်ပုံလေးတွေတင်မေးလာတာပဲဖြစ်ပါတယ်နော်ပရိသတ်တွေအတွက်ကျွန်တော်တင်ဆက်ပေးလိုက်ပါတယ်ခင်ဗျာ